ဗျကျွန်တော်ရဲ့ multi for YouTube channel လေးနဲ့အားလုံးတစ်ခါပြန်လည်ကြိုဆိုလိုက်ပါတယ်ဗျကျွန်တော်ရဲ့ YouTube channel လေးမှာဆိုရင်မိမိတို့အိမ်မှာနေ့စဉ်သုံးတဲ့ lesson ပစ္စည်းကိုပြင်းနေစီနေထွင်နေတဲ့ lesson နဲ့ပတ်သက်တဲ့ဘုဟုတုတ video လေးကျွန်တော်တင်ပေးနေဖြစ်ပါတယ်ဗျကျွန်တော်ရဲ့ channel ထဲမှာအရင်တင်ထားမှုတဲ့ video မှာလည်းစဉ်းစားကောင်းတဲ့ video တွေနဲ့ကျွန်တော် free energy နဲ့ပတ်သက်ပြီးတော့ standard chat video ချို့ကျွန်တော်တင်ဆက်ပေးခဲ့ပြီးဖြစ်လို့စိတ်ဝင်စားရင်မကြည့်ရသေးကျွန်တော် channel ထဲမှာအဲ့ဒီ video တွေတစ်ချက်လောက်ပြန်လည်တော့ရှာဖွေကြည့်ရှုနိုင်ပါတယ်ဗျOkay ကျွန်တော်ဒီနေ့မှာလည်းကျွန်တော်လာမေးထားတဲ့မေးခွန်းတွေအရာမှာကျွန်တော်စိတ်ဝင်စားစရာကောင်းတဲ့ကျွန်တော်တို့အကျိုးရှိမဲ့ view လေးတစ်ခုကျွန်တော်တင်ဆက်ပေးမှာဖြစ်ပါတယ်ဗျအဲ့ဒီကောင်ကဘာလဲဆိုတော့ကျွန်တော်တို့ဒီကျိုးနှစ်ချက်တွေပေါ့နော်အမြင်တဲ့အတိုင်းပဲဒီမှာကျိုးနှစ်ချက်တွေဒီကျိုးနှစ်ချက်တွေကိုကျွန်တော်က bluetooth နှစ်ချက်အဖြစ်ဘယ်လိုပြောင်းလဲအသုံးပြုမလဲဆိုတဲ့ဟာလေးကျွန်တော်နီလန်းလေးပေါ့နော်နီလန်း view လေးကျွန်တော်ဒီမှာနီလန်းလေးကိုကျွန်တော်ဒီ view လေးမှာကျွန်တော်ပြောပြပြီးတော့လုပ်ပြပေးသွားမှာဖြစ်ပါတယ်ဗျဟုတ်ပြီအားလုံးလည်းစိတ်ဝင်စားမယ်ကျွန်တော်မျှော်လင့်နေခိုင်းလို့ကျွန်တော် video လေးအဆုံးလေးကျွန်တော်လိုက်ပါကြည့်ရှုအားပေးပါအောင်ဗျ Okay ကျွန်တော်ဒီနေ့ video လေးမစတင်ခင်မှာပေါ့နော်ကျွန်တော်ရဲ့ဒီ channel လေးမှာအခုလိုမျိုးပဲအကျိုးရှိတဲ့စိတ်ဝင်စားကောင်းတဲ့ video လေးတွေကိုအမြဲတမ်းကြိုးစားပြီးတော့အသစ်တွေတင်ဆက်ပေးနေမှာဖြစ်လို့ကျွန်တော် channel လေးကို subscribe လုပ်ရသေးတယ် subscribe လုပ်ထားပြီးတော့နောက်ထပ်တင်မဲ့ video အသစ်တွေကိုဆက်မကြည့်အားပေးနိုင်ပါတယ်ဗျအဲ့ဒါဆိုကျွန်တော်ဒီနေ့ video လေးကိုစလိုက်ကြအောင်Okay ကျွန်တော်ဒီနေ့ဒီ video လေးလုပ်တဲ့ဟာမှာလိုအပ်တဲ့ပစ္စည်းအကြတော့အများကြီးမလိုအပ်ဘူးပေါ့နော်ကျွန်တော်ဒီမှာပြထားတဲ့အတိုင်းပဲဒါဆိုရင်ကျိုးနှစ်ချက်ပေါ့နော်ကျိုးနှစ်ချက်ရိုးကျိုးနှစ်ချက်တစ်ခုလိုအပ်တယ်ပြီးတော့ကျွန်တော် bluetooth function ပါမှာဖြစ်တဲ့တော့ bluetooth ပေါ့နော်ဒါဆိုရင်ဈေးအရာမကြည့်ဘူးတစ်ဖက်အရင်ခေတ်ကပေါ်ခဲ့တဲ့တစ်ဖက် bluetooth နှစ်ချက်လေးတွေပေါ့နော်ဒီ bluetooth နှစ်ချက်လေးတွေကျွန်တော်နှစ်ဖက်ဖြစ်ဒီနှစ်ဖက်အဖြစ်ပေါ့နော်ပြန်လဲပြောင်းလဲပြီးအသုံးပြုမှာပေါ့နော် Okay အဲ့တော့ကျွန်တော်ဒီနီလန်းလေးကဒါကျွန်တော်အခုခေတ်လိုမျိုးပေါ့နော်နှစ်ဖက် bluetooth အခုလိုမျိုးနှစ်ဖက် bluetooth နှစ်ချက်တွေမပေါ်ခင်ဟိုအရင်ခေတ်တည်းကနေပြီးတော့ကျွန်တော်တီထွင်အသုံးပြုခဲ့တဲ့နီလန်းလေးဖြစ်ပါတယ်ဗျအရင်ကလည်းအသုံးဝင်ပြီးအဆင်ပြေပါတယ်အဲ့တော့ကျွန်တော်ဒီဟာလေးလာမေးထားတဲ့အတွက်ကိုကျွန်တော်ဒါတိုက်ဆိုင်သွားတာပေါ့နော်ကျွန်တော်အရင်တည်းကနေပြီးဒီကောင်ပြုလုပ်ပြီးသုံးဆွဲခဲ့တဲ့နီလန်းလေးဖြစ်တဲ့အတွက်ကိုကျွန်တော်ပြန်လဲပြီးတော့တကယ်လည်းအသုံးဝင်တဲ့နီလန်းလေးဖြစ်လို့ကျွန်တော်ပြန်လဲပြီးတော့ကျွန်တော်တင်ကြပြီးတော့မျှဝေပေးလိုက်ပါတယ်ဖြစ်ပါတယ်ဗျဟုတ်ပြီအဲ့တော့ကျွန်တော်ပထမဆုံးအနေနဲ့ကျတော့ကျွန်တော်ဒီကျိုးအရင်ဖြတ်လိုက်မယ်ပေါ့နော်ဒီကျိုးကျွန်တော်လိုအပ်တဲ့လောက်အရှိဖြတ်မယ်ပေါ့နော်ကျွန်တော်လိုအပ်တဲ့လောက်အရှိဖြတ်မယ်အဲ့တော့ပထမဆုံးအနေနဲ့ဒီကျိုးကိုဖြတ်လိုက်မယ်ပေါ့နော်ဒီကျိုးကျွန်တော်ဒီလိုဖြတ်ထုတ်လိုက်မယ်ဟုတ်ပြီကျန်တဲ့ဒီအပိုင်းကတော့ကျွန်တော်ဆက်ပြီးတော့မသုံးတော့ဘူးဆက်ပြီးမသုံးတော့ Okay အဲ့ဒါဆိုရင်ကျွန်တော်ပညာနှစ်ဖက်ရပြီပေါ့နော်ပညာနှစ်ဖက်ရပြီဟုတ်ပြီအဲ့တော့သူ့ရဲ့အဓိကကျွန်တော်ဒီအထဲမှာပါတဲ့မီချိုးလေးတွေကိုကျွန်တော်အပေါင်းလို့ခွဲပြရပါဘောเนาะဘယ်ဟာကအတန်ထွက်တဲ့ဂျိုးဆိုတာကိုကျွန်တော်တစ်ချက်လောက်ရှာကြည့်မယ်အဲ့တော့ဒီကောင်အခွန်နဲ့နှွားလိုက်မယ်ဒီလိုမျိုးဂျိုးအစလေးပေါ့နော်နှစ်ခုလုံးဖော်ပြီးသွားတဲ့ခါကျရင်အကော်လေးတွေအုပ်ထားတာပေါ့နော်အဲ့ကောင်ရောခဲဆိုလို့မရအောင်ခဲဆိုလို့ရချင်းအဲ့ကောင်မိချစ်လေးနဲ့ရှို့ပြရမှာပေါ့နော်အကျိုးအစားဖော်ပွဲဆိုတော့ဒုတိယအဆင့်အနေနဲ့ကျွန်တော်ဒီကောင်ဖြုတ်မယ်ဒီကောင် bluetooth ကိုထပ်ဖြုတ်မယ်ပေါ့နော် Okay bluetooth ဖြုတ်မယ်ဆိုရင်သူ့ရဲ့ bluetooth speaker ဒီမှာရှိရပေါ့နော်အဲ့ speaker ကိုကျွန်တော်တို့ cloud ထုတ်လိုက်မယ်ပေါ့နော်သူ့ရဲ့ကြိုးလေးအထဲမှာသူ့ရဲ့ဒီ speaker ကိုလို့ဆက်သွယ်ထားကြိုးလေးထွက်လာအောင်လုပ်ပြီးဒါအတရပါနော်စိတ်ရှည်ပြီးတော့မလောဘူးလို့လိုတာပေါ့နော်ဖြစ်ဖြစ်အေးစိတ်တွေကောင်းလောရမယ်အတင်းဆွဲတဲ့ခါကျကြိုးလေးပဲပြတ်သွားမှဖြစ်တယ်ပေါ့နော် Okayนี่นั่นနှစ်ခုတော့တွေ့ရပါတော့။နှစ်ခုတွေ့တယ်အဲ့တော့ဒီကောင်ဒီလိုဖွင့်လို့မရအောင်ဆိုရင်ကျွန်တော်ဒီဘက်ကပြန်ဖွင့်မယ်ပေါ့နော်။ Okay ကျိုးကထင်တဲ့လောက်မရှိဘူးဆိုဆွဲထုတ်လို့မရဘူးပေါ့နော်။အဲ့ဒါဒီဘက်ကဖွင့်မယ်။ဒီဘက်ကဖွင့်မယ်ဆိုရင်ကျွန်တော်သူ့ရဲ့ဒီအဆက်ကြားဆက်လေးမှာလိုက်ရှာပေါ့နော်ဒီမှာ။ဒီနားမှာသူကြားဆက်လေးရှိတယ်။အဲ့ကောင်နည်းနည်းဓာတ်ထိပ်လေးနဲ့ဖြည်းဖြည်းချင်းပဲကလော့လိုက်ပါတော့။ Okay ဒါဆိုရင်ဒီမှာတွေ့တာနှစ်ချမ်း Okay ဒါဆိုရင်တော့နှစ်ချက်အဖုံးပွင့်သွားပြီပေါ့နော်အဖုံးပွင့်သွားပြီအဲ့တော့ဒီကောင်ဒီကောင်ကိုကျွန်တော်ဒီမှာဒီဘက်ကိုလှမ်းကြည့်လိုက်တယ်ပေါ့နော်ဒီဘက်ကိုလှမ်းကြည့်တဲ့အခါကျသူရဲ့ circuit ကိုကျွန်တော်တွေ့ရပြီဒီမှာ Okay ဒါအထဲမှာသူပါတဲ့ circuit အကုန်လုံးဒီလောက်ပဲပေါ့နော်ဒီမှာကြည့်မယ်ဆိုရင်ကျိုးကလည်းရှော့ရှက်မရှိဘူးအနီးနဲ့လေးကျိုးပဲတွေ့ဒီအနီးနဲ့နှစ်ကျိုးကကြာဒါ speaker ကိုသွားတဲ့အတန်ကျိုးဒါအတန်ကျိုးဒါ battery ကျိုးပေါ့နော်အဲ့တော့ battery ဘိုင်းကိုမထိကြအောင်လို့အတန်ဘိုင်းကိုပဲထိရမှာဆိုတော့ဒီအတန်ဘိုင်းကိုသွားမယ်ဒီမှာအနီးနဲ့အနက်
ဒီမှာပေါ့နော်သူရဲ့ဒီအတန်ပိုင်းမှာဒီမှာအနီးနဲ့အနက် speaker ပေါင်းလို့ဆိုပြီးရေးထားတယ်ပေါ့နော်အဲ့တော့ဒီကြိုးဒီနှစ်ချက်ကိုမသုံးတော့ဘူးပေါ့နော်သူမှာပါတဲ့ကောင်သုံးတော့ကျွန်တော်တို့ကြိုးနှစ်ချက်ကိုတက်မှဖြစ်တဲ့အတွက်ဒီကြိုးကျွန်တော်ဒီ speaker နဲ့ဖြုတ်လိုက်မယ်အဲ့ဆိုကျွန်တော်ဒီကောင်ကိုအတန်ဆန်းလို့ရပြီပေါ့နော်အဲ့ကောင်ပါဝါဖွင့်ပြီးတော့ဒီကောင်ဘယ်ကောင်ကအတန်လာတဲ့ကောင်လဲဆိုတော့တစ်ချက်လောက်ရှာကြည့်မယ် okay ဒါအတန်ကြားမယ်ဆိုတော့ဒါဒီကနေထွက်နေတာဟုတ်ပြီနော်ဒါအတန်ထွက်လာပါတော့ okay အဲ့တော့ဒီဟာဘာမှမခက်ခဲဘူးเนาะကျွန်တော်ဒီမှာပါတဲ့ဒီမှာ care point လေးနှစ်နေရာပေါ့နော်ဒီ care point လေးနှစ်နေရာမှာဒီမှာပါတဲ့ care point လေးနှစ်နေရာမှာဒီမှာ jet ပင်မှာပါတယ်ပေါ့နော်ဒီကြိုးလေးနှစ်ကြိုးသွား care ဆော့ပြလိုက်တဲ့ခါကျရင်ကျွန်တော်အသုံးပြုလို့ရပြီပေါ့နော် okay အဲ့တော့ကျွန်တော်ဒီကောင်နည်းနည်းလေးသူ့ကို design ပေါ့နော် design ကိုကျွန်တော်ဘယ်လိုစဉ်းစားထားလဲဆိုတော့design ကျွန်တော်ဘယ်လိုစဉ်းစားထားလဲဆိုတော့ဒီကောင်ကိုကျွန်တော်ဒီလိုမျိုးလေးလုပ်ထားပါတော့ဒီလိုမျိုးလေးလုပ်ထားမယ်ဒီလိုမျိုးလေးလုပ်ထားတယ်ဒီကနေပြီးဒီဘက်ကကျွန်တော်ခုံးမှာချိတ်တဲ့ကျွန်တော်ပေါ့နော် level မှာတိုင်းတဲ့နှစ်ချက် bluetooth နှစ်ချက်ပုံစံပေါ့နော်ဒီလိုပုံစံလေးကျွန်တော်လုပ်မယ်လို့စဉ်းစားထားတယ်ဒီမှာပေါ့နော်ဒီလိုပုံစံလေးဒီကြိုးကိုကျွန်တော်အထက်ကနေဒီလိုသွားမယ်ပေါ့နော်ဒါအလယ်မှာ bluetooth လေးက bluetooth လေးကဒီမှာရှိမယ်ပေါ့နော်အလယ်မှာရှိမယ်ကျွန်တော်ဒီကောင်နှစ်ချက်ကကြတော့ဘယ်တစ်ခုညာတစ်ခုရှိမယ်ပေါ့နော်အဲ့လိုမျိုးရှိလိမ့်မယ်အဲ့တော့ဒီလိုမျိုးလေးပေါ့နော်ဒီကောင် bluetooth လေးကဒီမှာရှိမယ်ဒါနဲ့ချက်တစ်ခုကဒီကတောင်းပေါ့နော်ဒီကြိုးလေးအကုန်လုံးကကျွန်တော်အထက်ကနေတောင်းပေါ့နော်အပြင်တောင်းမဟုတ်ဘူး okay အဲ့ကျွန်တော်ဒီကောင်ကြိုးအစလေးဖော်ပြီးဆိုတော့အထက်မှာဒီကောင်ခဲဆော်လိုက်ပေါ့နော်ခဲဆော်တဲ့ဟာတော့ကျွန်တော်မပြတော့ဘူးပေါ့နော်ခဲဆော်ပြီးမှတစ်ချက်လောက်ပြန်ပြပေးမယ်ဟုတ်ပြီဒီမှာဆိုကျွန်တော်ခဲဆော်လုပ်ပြီးသွားပြီပေါ့နော်ကျွန်တော်ကအနိကဆွဲပြပေးမယ်ဒီနားလေးပေါ့နော်ကျွန်တော်ကခဲဆော်ထားဒီဘက်ချက်မှာကွန်ပျူတာတိုင်းမှာခဲဆော်ထားပါတယ်သူရဲ့အနည်းနဲ့နှစ်ကျိုးနေရပါတော့ကျွန်တော်နှစ်ချက်ကျိုးနှစ်ကျိုးခဲဆော်ထားတယ်ဒါဆိုကျွန်တော် bluetooth နဲ့ချိတ်ပြီးတော့အတန်နဲ့ဖွင့်ပြထားပါဆိုတော့အတန်တော့ထွက်နေပါတော့ဒါနဲ့အတန်ချက်ပြပေးမယ်โอเคเนาะဒါလည်းအတန်ကြားလေးမိုင်းနာနဲ့ကပ်ပြလို့ပေါ့နော်โอเคအတန်တလောက်တော့ကြားပါတော့လက်ချက်အတန်ဆိုအဲ့လောက်ပဲကြားလိမ့်မယ်ဟုတ်ပြီအဲ့ကောင်ကိုကျွန်တော်ဟုတ်ပြီဒါသူ့ရဲ့ဒီမှာအဖွင့်ပိတ် cloud ရနေလုပ်လို့ရတယ်ပေါ့နော်ဒါဆိုတော့ play pass လည်းလုပ်လို့ရတယ်ကောက်ခဏရထားလိုက်မယ်โอเคဒါဆိုခဏ pass လုပ်ထားတာပေါ့နော် pass လုပ်ထားတာပြီးတော့နောက်ဆုံးတစ်ချက်ကျတော့အရေးကြီးတာဘာလို့လုပ်မလဲဆိုတော့ဒီ housing ပေါ့နော်သူရဲ့ဒီ bluetooth အခွန်လေးပြန်ထည့်တဲ့အခါကျရင်ကျွန်တော်ဘယ်လိုထည့်ရမလဲပေါ့နော်ဒါကကျတော့ကျွန်တော်တို့ရဲ့ကိုယ်ပိုင်းတီထွင်ဖန်တီးနိုင်မှုနဲ့ဆိုင်သွားပြီပေါ့နော် housing မှာအပေါက်လေးနှစ်ပေါက်ဖော်လိုက်ပေါ့နော်ဒီဘက်မှာအပေါက်တစ်ပေါက်ဖောက်လိုက်တယ်ဒီဘက်မှာအပေါက်တစ်ပေါက်ဖောက်လိုက်တယ်ပေါ့နော်အဲ့တော့ဘယ်ကျိုးညာကျိုးဒီအပေါက်နှစ်ပေါက်ကနေထွက်လိုက်မယ်ဒီ circuit ကိုနေရာချလိုက်အောင်မယ်နော်ဟုတ်ပြီโอเคဒါတော့ကျွန်တော်ဒါဆိုသူ့ရဲ့ဒီနှစ်ချက်ထဲပေါ့နော်ဒီကဒါဆို bluetooth ရဲ့ housing ထဲကိုကျွန်တော်ထည့်တဲ့ဟာတွေပြီးဆုံးသွားပြီပေါ့ကျွန်တော်ဒီလိုလုပ်ထားတယ်ဒီကကြိုးလေးထွက်ထားတယ်ပေါ့နော်ဒီကနေကြိုးထွက်နိုင်တော့ပိုကောင်းတာပေါ့နော်ဒီကနေကြိုးထွက်နိုင်တော့ပိုကောင်းတယ်ဒါပေမဲ့ဒီမှာကြိုးထွက်ဖို့နေရာကကျွန်တော်ကြည့်ရတော့မရှိဘူးပေါ့နော်အဲ့ထွက်ဖို့မရှိဆိုကျွန်တော်ဒီကနေပဲဖောက်ပြီးထုတ်လိုက်တယ်ပေါ့နော်ဘယ်တယူညာလေးဖြစ်သွားပြီအဲ့ကျွန်တော်ဒီကောင်ကျွန်တော်လေဘင်းမှာပေါ့နော်လေဘင်းမှာတိုင်းပြီးတော့ကျွန်တော်ဒီလိုနဲ့ချက်ကိုထားလို့ရတယ်ခုံးမှာကျွန်တော်ကြောဖို့လဲကြောမှာခုတ်ပုံမှာဒီလိုတင်ပြီးတော့ပေါ့နော်နောက်ကနေခုတ်ပုံမှာဒီလိုတင်ပြီးထားလို့ရတယ်ကျွန်တော်အရှင်တွေကတုံးခဲ့နီလန်ဖြစ်တဲ့အတွက်ကိုပေါ့နော်ဒါကြီးကဘာမှတန်တရားရှိကြမလို့ပေါ့နော်အလုံးဝတုံးလို့ဖြူရအဆင်ပြေတယ်မိုက်တယ်ပေါ့နော်တခုရှိတာသူမှာ stereo mode တော့မပါဘူးเนาะသူက mono speaker ဖြစ်တယ် speaker တစ်လုံးနဲ့ဖြစ်တဲ့အတွက်ကိုstereo speaker တော့မရဘူးသူမှာ speaker တစ်လုံးနဲ့ဖြစ်တဲ့အတွက်ကိုအတန်လမ်းကြောင်းကျိုးကနှစ်ကျိုးရဲပါတာပေါ့နော်left and right မပါဘူးအဲ့တော့အတန်ကြာ stereo ရဲ့ဒီ stereo တချင်းနေနားထောင်တဲ့ခါကျရင်တော့အဆင်ပြေမှာမဟုတ်ပါဘူးเนาะ
အဲ့ဒါတစ်ချက်တော့အားနည်းချက်ရှိမယ်ဘာဖြစ်ပေါ့နော်ကျွန်တော်ခုလိုမျိုးကျိုးတစ်ချက်တွေကိုကိုယ်တိုင်တီထွင်ပြီးတော့ပေါ့နော် bluetooth နှစ်ချက်ဖြစ်ပြောင်းလဲခြင်းတဲ့လူတွေတော့ဒါအဆင်ပြေနေမယ်ပေါ့နော် okay အဲ့တော့ကျွန်တော်ဒီကောင်နောက်ဆုံးအဆုံးသတ်ခြင်းပြန်ဖွင့်ပြပေးမယ်ကျွန်တော်ဒီကနေ control လုပ်ရပါတော့အဖွင့်ပိတ်ကဒီကနေ control လုပ်ရတယ်အတန်တိုးကျယ်တဲ့ကြီးလုပ်လို့ရတယ်နော်ဒါအတန်နောက်ဆုံးတင်ထားတာအတန်တိုးကျယ်တဲ့ကြီးလုပ်လို့ရတယ်ပြီးတော့တချင်းကြော်မလားရှင်းမလားပေါ့နော်ဒီကနေလုပ်လို့ရသေးတယ်ပေါ့နော်အဆင်ပြေကျွန်တော် bluetooth နှစ်ချက်လေးတစ်ခုပြရတာပေါ့နော် okay ဒါဆိုတချင်းချက်လိုက်တာဟုတ်ပြီဒါဆိုရင်တော့ဒါပြီးသွားပြီပေါ့နော်ကျွန်တော်ဒီကောင်လေးကိုဒီမှာ call လေးကတ်မယ်တိတ်လေးပတ်မယ်ပေါ့နော်ဒါဆိုတော့အသုံးပြုလို့နိုင်ပြီဖြစ်ပါတယ်ဗျဟုတ်ပြီပေါ့နော်အဲ့တော့ကျွန်တော်ဒီကျိုးနှစ်ချက်ကနေပြီးတော့ပေါ့နော် bluetooth နှစ်ချက်လေးဖြစ်ပြောင်းလဲအသုံးပြုတဲ့နီလန်လေးကကျွန်တော်ဒီလောက်ပါပေါ့နော်အဲ့တော့ကျွန်တော်အရင်လဲလွယ်ကူရိုးရှင်းပြီးတော့အသုံးနဲ့နီလန်လေးဖြစ်တယ်အားလုံးလဲကျင်းတဲ့နှစ်သက်သဘောကျပြီးတော့နားလဲသဘောပေါက်ကြမယ်ကျွန်တော်တို့မျှော်လင့်နေโอเคအဲ့တော့ကျွန်တော်ဒီနေ့ဗီဒီယိုလေးကျွန်တော်ဒီမှာပဲရှင်းထားလိုက်ပါပေါ့နော်ဒီနေ့ဗီဒီယိုလေးနဲ့ပတ်သက်ပြီးတော့ကျွန်တော်ဝေဖန်အကြံပေးခြင်းနဲ့ဆိုလဲကျွန်တော်သိချင်တာရှိရင်လည်းကျွန်တော်ဒီနေ့ဗီဒီယိုနဲ့ပတ်သက်ပြီးဝေဖန်အကြံပေးသိချင်တာရှိရင်လည်း comment မှာတစ်ချက်လောက်ဝင်ရောက်ပြီးတော့မြန်သွားလို့ရပါတယ်ဗျOkay ကျွန်တော် channel လေးမှာအခုလိုမျိုးနောက်ထပ်လည်းစဉ်းစားကောင်းတဲ့ view အသစ်တွေကိုအများကြီးကြိုးစားပြီးတင်ဆက်ပေးနေမှာဖြစ်လို့ကျွန်တော်ရဲ့ Multi Train ဆိုတဲ့ YouTube channel လေးကို subscribe လုပ်ထားပြီးတော့နောက်လာမယ့် view အသစ်တွေကိုဆောင်ရွက်ကြည့်ရှုအားပေးနိုင်ပါတယ်ဗျ။ Okay ကျွန်တော်ဒီနေ့ video လေးကိုကြည့်ရှုပေးတဲ့ပရိသတ်အားလုံးလည်းကျေးဇူးအများကြီးတင်ပါတယ်။ကျွန်တော်ပရိသတ်ကြီးအားလုံးလည်းစိတ်ချမ်းသာကြကိုချမ်းသာခြင်းနဲ့ပြည့်စုံကြပါစေလို့ကျွန်တော် Multi Train မှာဆုတောင်းမေတ္တာပို့သလိုက်ပါတယ်ဗျ။ဟုတ်ပြီအဲ့ဒါဆိုရင်နောက်ထပ်လာမယ့် view အသစ်မှာအားလုံးနောက်တစ်ခါပြန်လည်ဆုံတွေ့ပါအောင်မယ်ဗျ။ Bye bye